ပရိသတ်များအားလုံးပဲမင်္ဂလာပါရှင်။ Good Story YouTube Channel နေ့ပြီးတော့ပြန်လည်လို့ကြိုဆိုလိုက်ပါရစေ။ပရိသတ်တွေအားလုံးအတွက်အခုတင်ဆက်ပေးသွားမယ့်ဇာတ်လမ်းလေးကတော့စာရေးဆရာမောင်တင်ဆန်းရေးသားထားတဲ့ဥပိုးဝင်နှင့်ကြာကန်ရွာသိန်းညိုင်းဆိုတဲ့ဇာတ်လမ်းလေးရဲ့အစဆုံးကိုတင်ဆက်ပေးသွားမှာဖြစ်ပါရစေ။ဇာတ်လမ်းကြောင်းရလေးကိုမတင်ဆက်ခင်မှာကျမတို့ Channel လေးကို Like and Subscribe လေးနှိပ်ပြီးခင်ဖို့တောင်းဆိုချင်ပါသေးတယ်။အသေးသေးတင်ဆက်သရှိဖို့အတွက်ကတော့ဘေးနာနူဒီပဲလေးကိုလည်းနှိပ်ပြီးခဲ့ပါအောင်နော်။အားလုံးကျေးဇူးများတင်ပါတယ်ရှင်။ဒီဇာတ်လမ်းလေးကိုတင်ဆက်ပေးသွားမယ့်သူကတော့ကျမဖွေးဤပဲဖြစ်ပါတယ်ရှင်။ဦးဖိုးဝင်းနဲ့တူရီယာတို့ဟာဦးစံပေါ်ရဲ့အင်းကနေမနက်ခင်းစောစောမှာတော့ထွက်လာကြတယ်။အခုသူတို့သွားနေတဲ့နေရာမှာကြာကန်ရွာကိုဖြစ်ပါတယ်။သူတို့ရဲ့ကျင့်စဉ်များကျင့်ရလက်လုံတောင်ရှိရဲ့ရွာလေးလည်းဖြစ်ပါတယ်။အဲ့ဒီရွာကိုသွားရမယ့်ခင်းကြီးမှာတော့အတော်အလန်းဝေးတော်လေး။ကိုညိုဝင်းတို့ပင်ဒီအထိသူတို့ကိုစုံစမ်းပြီးတော့လိုက်လာကြတယ်ဆိုလို့အတော့ကိုပင်အရေးကြီးတဲ့ကိစ္စဖြစ်မယ်လို့ဦးဖိုးဝေတွေးမိတဲ့နေ့တူသူရိယလည်းအဲ့ဒီလိုအတွေးကိုဝင်လာမိပြီးတော့နှုတ်ကနေထုံမိလိုက်ကြတယ်။အဘကိုညော့ဝင်းတို့ကဒီအထီလာတယ်ဆိုတော့ကိစ္စတော်တော်စီးလို့ထင်နေ။အေးအဘလည်းအဲ့ဒါပဲတွေးနေတာတော်ရုံဆိုရင်ကြာကန်ရွာဝင်းကျင်မှာဆရာကောင်းတွေပေါ်ပါတယ်။ကျွန်တော်တို့ကဝေမာနိကဘုံမှာကြာသွားတော့ကိုညော့ဝင်းတို့နဲ့မဆုံလိုက်ရအောင်ကဲကဲနေရောညရောခရင်ဆက်ကြတာပေါ့လူနေရဲ့ကျွန်တော်ကရပါတယ်အဘရာအဘပင်မန်းမှာပဲစိုးရိမ်နေတာမစိုးရိမ်နဲ့လူလေအဘကတုံယုံနဲ့ပင်မန်းအုံးမှာမဟုတ်ဘူးဘာလို့လဲဆိုတော့ကျင်းကျန်ထားတဲ့တမာရီနဲ့တမထရီကအထောက်ကူပြုတ်နေတာမို့လို့လေတူရီယာဟာဥဖိုးဝီရဲ့စကားကိုခေါင်းညိတ်ကလက်ခံလိုက်ပြီးကြာကန်ရွာကိုခရင်နေနေကြပါရီနေဘက်မှာထမင်းစားချိန်နဲ့ညဘက်မှာသုံးနာရီများတာအိဆန်အနားယူကြပြီးဦးဖိုးဝေတို့မနာမနေခရီးဆက်လာရာသုံးရံမြောက်တော်မနက်ခင်းမှာတော့ကြာကန်ရွာအနီးကိုရောက်လာပြီးဖြစ်ပါရီကြာကန်ရွာလေးဟာလင်းကျက်တုံးတန်းများနဲ့ကျင်းငှက်တို့အော်တန်းများနဲ့မနက်ခင်းကိုအစပြုလျက်ရှိပါရီမြည်သည့်အရာမှပြောင်းလဲခြင်းမရှိတစ်ပင်ငယ်များသာတစ်ပင်ကြီးအဖြစ်ပြောင်းလဲလာတဲ့ကြာကန်ရွာအလေးရှိလှယ်လန်းလေးအတိုင်းဦးဖိုးဝေနဲ့သူရိယလမ်းလျှောက်နေရင်ဦးဖိုးဝေမှစကားဆိုလာရင်လူလေအဘတို့ကြာကန်ရွာကိုဆောက်ရောက်တုန်းကအချိန်ကိုပြန်ပြီးတော့တတိမရအောင်လားရတာပေါ့အဘရအဲ့ဒီတုန်းကကျွန်တော်ကခလေးသက်တာလေးနော်ဟုတ်တယ်အခုတော့အချိန်တွေကမြန်လိုက်တာလူလေးတော်အရွယ်ရောက်လာပြီကျွန်တော်တို့ကဘသူ့အိမ်သွားကြမလဲအဘညိုဝင်းအိမ်ကိုပဲသွားကြတာပေါ့ကိုညော့ဝင်းကတော့ပြန်ရောက်တော့ပါပြီဦးဖိုးဝင်းနဲ့သူရိယဟာစကားပြောပြောဆိုဆိုနဲ့အိမ်ဝိုင်းတစ်ခုထဲကိုဝင်သွားလေပါရီအိမ်ဝိုင်းထဲရောက်ချိန်မှာတော့လမ်းကောင်းကောင်းရှောက်တက်နေပြီဖြစ်တဲ့ခလေးငယ်လေးတယောက်ဟာဦးဖိုးဝေတို့ကိုမြင်လာနဲ့အိမ်လေးထဲကိုစကားမပြီးမသားနဲ့လှမ်းអော်ပြီးစကားဆိုပါရီအမေအဲ့တဲ့រីလာနေရဲ့အေးအေးသားလေးခလေးငယ်ရဲ့စကားဆုံးတာနဲ့အိမ်ထဲမှာအမျိုးသမီးတယောက်ထွက်လာရင်အဲ့ဒီအမျိုးသမီးမှာတော့ညွန်ဝင်းရဲ့ဇနီးမတ်နွေဖြစ်ပါရီမတ်နွေဟာဦးဖိုးဝေတို့ကိုမြင်တဲ့အခါဝမ်းသာပြုံးရွှင်စွာနဲ့အိမ်နောက်ဖက်အတွင်းကိုလှမ်းပြီးអော်လိုက်ကကိုညိုဝင်းဆရာကြီးတို့ရောက်လာပြီ။အေးဟုတ်လား။ကိုညိုဝင်းကဦးဖိုးဝေတို့ရောက်နေတယ်လို့ကြားတာနဲ့အိမ်အတွင်းကနေကမန်းကတန်းထွက်လာပြီးတော့ဦးဖိုးဝေတို့အားအဲ့ဝပြူပါရီ။အစောကြီးရောက်လာတာပဲဆရာကြီး။အိမ်မော်တက်ပါဗျ။နားကြပါအောင်။ရပါတယ်ကွယ်။ငါတူကြီးဦးကြီးကိုလာရှာတယ်ဆိုတာနဲ့အလင်းစလို့လိုက်လာခဲ့တာ။အဲ့ဒီအကြောင်းကိုပြီးမှပြောပြပါမယ်ဆရာကြီးရေမင်းတို့ရေဆရာကြီးတို့အတွက်မနှက်စာလေးပြင်ဆင်မယ်ရောကျွန်တော်လေးရွာထဲရရမီးရပ်ဖတွေကိုဆရာကြီးလာတဲ့အကြောင်းသွားပြောလိုက်အောင်မေးအေးအေးအေးဦးကြီးတို့လည်းမနှက်စာစားပြီးလက်လုံတောင်ပေါ်တက်လက်အောင်မေးကွယ်ဟုတ်ကဲ့ပါဆရာကြီးကျွန်တော်တို့လက်လုံတောင်ပေါ်ကိုလိုက်လာခဲ့ပါမယ်ညိုဝင်းကဦးဖိုးဝေတို့လာတာကိုအတော်ဝမ်းသာနေဟန်ရှိပါတယ်အဲ့ဒါကြောင့်ရွာထဲကိုအလှည့်မြန်သွားပြီးပြောပြခြင်းဖြစ်ပါရင်မဲ့နွေဟောင်းမနှက်စာကိုပြင်ဆင်ပေးပြီးတော့ဦးဖိုးဝေတို့အားကျွေးမွေးလေပါရင်ဦးဖိုးဝေဟောင်းမဲ့နွေဧကန်နဲ့မနှက်စာကိုစားပြီးနောက်သူတို့ကြင်ကြံရနေရဖြစ်ခဲ့မှုနဲ့လက်လုံတောင်စီကိုထွက်ခွာသွားပါတော့တယ်ဦးဖိုးဝေနဲ့သူရိယဟောင်းမရောက်တာကြပြီဖြစ်တဲ့လက်လုံတောင်ပေါ်ကိုတက်လိုက်တဲ့လမ်းတစ်လျှောက်ခြုံနေပိတ်ပေါင်းများထူထပ်နေမယ်လို့ထင်ထားတော်လေလမ်းမှာရှင်းလင်းနေပြီးမြက်များနဲ့လမ်းပေးစင်နိုင်တဲ့တစ်ပေများကိုခုတ်ထွင်ရှင်းလင်းထားတာကိုမြင်တွေ့လိုက်ရတယ်။တောင်ပေါ်ကိုရောက်တဲ့အခါတဲလေးနဲ့
တခြားသောနေရာများလည်းရှင်းလင်းနေပြီးအမိုက်တရားပင်မတွေ့ရလို့သူရိယာမှာအံ့ဩနေပါ रे ဥဖိုးဝင်လေရှင်းလင်းနေတဲ့တဲလေးနဲ့လက်လုံးတောင်ဝင်းကျင်ကိုကြည့်ပြီးလူလေးရေကြာခင်ရွာသားတွေရောက်ဒိုးရီအပေါ်အတော်ကိုတန်ရောစင်ရှိရပဲမရောက်တာကြာနေလို့တစ်ပင်တွေနွယ်ပင်တွေနဲ့ရှုပ်ရှက်ခတ်နေပြီးအတော်ကိုရှင်းရမယ်လို့ထင်ထားတာအခုတော့ရွာသားတွေရောက်အမြဲရှင်းလင်းထားပုံပဲဟုတ်တယ်အဘရေကျွန်တော်တို့တော့အတော်ကိုတန်ရောစင်ရှိရပဲအဘအထင်တော့အဘတို့ကဦးစံတင်ရဲ့လက်ထဲကနေကဲခဲလို့ပဲကျေးဇူးရှင်တွေအဖြစ်သတ်မှတ်ထားပုံပဲတဦးစေတနာတဦးမြတ်တာပုံအဘရေအိုးခွက်ပကံတွေရအစသူ့နေရာနဲ့သူရှင်းလင်းနေရပဲကျွန်တော်ရင်းနှီးအိုးလေးတဲလိုက်အောင်မေးရေသွားခက်လိုက်အောင်မေးနော်အဘအေးအဘကတော့နည်းနည်းလေးမောနေပြီးတဲထဲဝင်ပြီးတော့အနားယူလိုက်အောင်မေးသူရိယာကရေပုံးကိုဆွဲပြီးတောင်ချိန်မှရှိရဲ့ရေတွင်းစီကိုရေခတ်ဖို့ဆင်းသွားပါရယ်ဦးဖိုးဝေကတဲလေးပေါ်တက်ပြီးထိုင်နေစဉ်တဲအပြင်မှလူထွားကြီးတဦးရပ်ပြီးဦးဖိုးဝေအားစကားဆိုပါရယ်ဆရာကြီးကျုပ်ကတောင်ပိုင်ငအုပ်ပါဝင်ခဲ့ပြစီဝင်ခဲ့ပါတောင်ပိုင်ကြီးတောင်ပိုင်ကြီးဟာသူ့ရဲ့ကြီးမားထွားကြိုင်နဲ့အရွယ်အမောင်းကြီးနဲ့မလို့တဲ့တစက်မိတ်ကိုခေါင်းငုံဝင်လာပြီးဦးဖိုးဝေနဲ့မလန်းမကန်းမှရက်နေကဆရာကြီးမတွေ့တာအတော်ကြပြီကျုပ်ကဆရာကြီးကိုတတိယနေတာဟုတ်တယ်တောင်ပိုင်ကြီးကျုံလဲလောကီအရှုပ်တွေကိုရှင်းပြနေရတာအခုတော့ကြာကန်ရွာမှာဘာပြဿနာရှိလို့လဲမသိဘူးကျုပ်ကိုလာခေါ်တယ်ဆိုလို့လိုက်လာရတာဟုတ်တယ်ဆရာကြီးကျုပ်လဲဒီတောင်မဲပိုင်တာမို့အခုပြဿနာဖြစ်နေတဲ့အရာကိုမရှင်းပေးနိုင်တာပါဒီရပြဿနာတွေကိုတောင်ပိုင်ကြီးကသိတာလားသိပါတယ်ဆရာကြီးရွာသိန်းိုင်းကမကျုံမလွတ်သေးတဲ့နာနာဘွားတွေတောင်းညံ့နေတာပါညာဆိုရင်ခွေးတွေနွားတွေကိုဝင်ပိုးပြီးတော့တရွာလုံးကိုစူးညံ့နေတာပါပဲအခုကြားတာတော့လူတွေကိုတောင်တယောက်ဆနှစ်ယောက်ဆဝင်ပိုးနေပြီဆရာကြီးဘလို့ကနေစဖြစ်တာလည်းမသိဘူးတောင်ပိုင်ကြီးအဲ့ဒါတော့ကျုပ်လည်းမသိပါဘူးရွာသားတွေလည်းတောင်ပေါ်လာနေပြီးမှကျုပ်ကိုခွင့်ပြုပါအောင်ဆရာကြီးကောင်းပါပြီတောင်ပိုင်ကြီးတောင်ပိုင်ကြီးဟာဥဖိုးဝင်နဲ့စကားပြောပြီးတဲ့အခါတဲပြင်းကိုထွက်သွားပြီးတဖြည်းဖြည်းပျောက်ွယ်သွားပါတယ်တောင်ပိုင်ကြီးပြောက်ွယ်သွားတာနဲ့မရှိမနှောင်းမှပဲကြာကန်ရွာသားများနဲ့အတူရေးသွားခဲ့တဲ့သူရိယပါပြန်ရောက်လာတဲ့ရွာသားများဟာတဲအတွင်းကိုဝင်ခွင့်တောင်းပြီးဥဖိုးဝင်ရဲ့အရှိမြေပြေပေါ်မှာထိုင်လန့်ကြပြီးရွာလူကြီးမှစကားဆာပါတယ်ဆရာကြီးရောက်လာတာကျွန်တော်တို့အားရှိတာပဲဗျာဆရာကြီးမရောက်ခင်တော့ကဆိုရင်ကျွန်တော်တို့အတော့ကိုစိတ်မချမ်းမသာဖြစ်နေတာမြုံဝင်းနဲ့တယောက်တော့ခရင်အဝေးကြီးလှုပ်ပြီးတော့ရှာခိုင်းနေဆိုတော့ဘာဖြစ်လို့လဲတကြီးဦးဖိုးဝေကဖြစ်နေတဲ့ပြဿနာကိုသိတော်လင်ရွာသားများပြောပြတာကိုနားထောင်ချင်တာမို့မေးလိုက်ခြင်းဖြစ်ပါတယ်အဲ့ဒီအခါရွာလူကြီးကတံပြင်းတစ်ချက်ကိုလေးပင်းစွာချလိုက်ပြီးဘာတွေဖြစ်နေမှန်းမသိပါဘူးဆရာကြီးရဲ့တင်းညိုင်းကနေဖြတ်သွားတဲ့ခွေးနွားအကုန်လုံးညစုံတောင်းညံ့နေတော့တာအရင်ကခွေးတွေနွားတွေပဲဖြစ်တာအခုဆိုရင်လူတွေပါဖြစ်နေပြီကျွန်တော်လည်းဘလို့ရှင်းပြရမှန်းမသိတော့ပါဘူးရွာလူကြီးမှသူနားလေတလောင်ရှင်းပြနေပါ रे ရွာလူကြီးဘေးမှာရှိတဲ့ညွန်ဝင်းအပါဝင်တခြားသောရွာသားများကလည်းသူတို့နားလေတလောင်ရွာရဲ့အဖြစ်အပျက်များကိုတယောက်တစ်ပေါက်ရှင်းပြကြလျာဦးဖိုးဝေမှနားထောင်ပြီးခေါင်းကိုညှိပ်ပြီးတော့"ကဲညမပဲကျုပ်တို့ကိုယ်တိုင်စနီးနာကြည့်လိုက်ပါမယ်"ရွာသူရွာသားတွေဘာမှစိတ်မပူကြပါနဲ့တော့"ကျေးဇူးတင်ပါတယ်ဆရာကြီးရေကျွန်တော်တို့တရွာလုံးလေးကြောက်နေကြတာညာဆိုရင်တကယ်ကိုကြောက်ဖို့ကောင်းတယ်ဆရာကြီးမိုးချုပ်ပြီဆိုတာနဲ့ဘသူအင်ကတရိတ်ဆန်တောင်းညံ့မလဲတွေးပူနေရကနေအခုတော့ခွေးတွေနွားတွေပါမကောက်လူတွေပါတောင်းညံ့နေလို့ပါဆရာကြီးရေဒီညာကျုံနဲ့လူလေးသူရိယဖြစ်နေတာကိုအရင်စုံစမ်းပါမယ်ရွာသားတွေအနေနဲ့ကျုပ်တို့ရောက်လာပြီဆိုပြီးအတင်မရစေချင်သေးဘူးအရင်နေ့တွေလိုပဲနေပေးကြပါလို့ကျုံမြတ်တာရက်ခံပါတယ်ဦးဖိုးဝေစကားအောင်ရွာသားများကအထုံးမတက်ပဲလက်ခံလိုက်ကြပြီးနောက်လက်လုံးတောင်ပေါ်မှဆင်းသွားကြပါရဲ့ညွန်ဝင်းနဲ့ရွာလူကြီးသာတောင်ပေါ်မှမဆင်းသေးပင်ကြံခဲ့ပြီးနောက်ဦးဖိုးဝေအားဆရာကြီးညစာကိုကျွန်တော်တို့လာဖို့မင်းနော်ချက်မနေတော့နဲ့စောစောလာဖို့မင်းတကြီးတို့အလုံးရှုပ်နေမယ်ဆိုရင်ဖြင့်မပို့ပေးပါနဲ့ရပါတယ်အလုံးမရှုပ်ပါဘူးဗျာရပါတယ်အဲ့ဒီနောက်ရွာလူကြီးနဲ့ညွန်ဝင်းဟာဦးဖိုးဝေကိုနှုတ်ဆက်ပြီးတော့တောင်ပေါ်ကနေပြန်ဆင်းသွားပါတော့တယ်ဦးဖိုးဝေကကွန်တရာကိုဝါပြီး
Jagan Jotin Yai Etango, Senza Nibari. Turiali, Mimuibio, Genue Ute Nibari. Genue Ogo, Mito Tabi. Gubie Boma, Tiny, Upo we are. Aba, Bari Mia Twini Alebia. Eh, Lule, Jagan Yua Etamogua. Amiere Tutu Sansan Rive Pinia. Hotaka Sandin Tesarungali. Jua Piena Twenty Zayari. Turori, Tageo Tokabe. Jua Dari Piobo Ya. A yan so wara mapilla de woo about. The roga a yen no ali. Two zanari, dreadon tire asuro. A jaw bony rapime. Pio miabu lule. Down my jing a o biobo yasui. Jagan yu a thing yanga. Nana boari. Chitten I pinny asuwe. Hola about. Erasui. Genoro, peo a yen doabido sonsa yamle. You we know tame labo masuro. Nyasa sabi dabi mami. Yarego a yen witi jara bogwe. How get about. Turiaha, Shinri o de Tara Sunibimo, Lepe Chao Kalibi, Upo we a shego, Jote so a tabi like Bari. Eddie now, Dina Jamia a downy, Jagan Shua a down, Sagasami Bionite, New Wene de Anuha, Tame only, Down the Longo de la Tari. Eddie now, Duro Julari, Sasia Dosiamia are, Debogo, Jamie Libi. Say a dee, Nemo eke, Tame Sosoli Labora, Moto ye Genorole. A bien won matra yero. Madu girolo, tati gaune durida, chowniala. Papia lemativa, say a dee. Genoro de yalo, mocho bisuane, dodo dog malo yao, chowni tara. Ge ge ge, era sole, nemo eke pianta. Now nema tame one tanu, duriao, pianbo calame. Hoke ba, say a dee. New winne de yaha, upo winne, duriago, no sabi, pianwa dari. Upo wiga, duriago tiga. Lule, a barole, tame so so sabio, Yarego, Sanina, Giallo, tame pianogue. Hoke, ba. Duriaha, don't take out tame one him yago, dego pima, pinsin libi, a sent in piedeca, upo we are, tame sabo adra, call like barori. Jagan shoye, newe motosa a teha, they say timia, diso lia shibari. Dame a tain tabi, sobio mi mia nita tinta. Juali maro, a mau a deep janide. Dabi me, juala lea, wotua mini jade bari, edi a mau di janide, juali tema, upo ine duriaro, lanshao ni bari. Edi ete, juabe nyai basiga, que osu laiha, suesu nyingi udan bibio, jua dringo wila rajao, dru niao, lamigo gabi la jari, que mia ye mielo miama, a mau tema mimito tababini, jaye nini jari. Edi kwe o su lai ha, dalan zin lan shao yin, man pi lai u lai ni, ta man kwe miya ne majuwe, tenye belu si ni ni, kwe miya ne ta du ni baari. Edi kwe o miya jau dware akha ma, upo we ne du liya ha, kwe miya na gu lai ja bi, upo we ma, atan ka o o ni, zaka du du su la ri. Luli, tamari u di bi yo, yen nai zwang u pwe no, hoke apa. Di kwe re ma, makang su wa re bu gen ni ye su ra, ten ja re. How day about? Gay, a mere swanny pumio, lighty jarabo. Duro palo malesura goji. Lune the cha the shiri, tikai lake yeno, daya me luli. How gay baba? Upo winne, duriaha. Duro ye a mere swan ago, puin light tamaro. Duro ye mere gritema. A maudua diso mini robe. Esha alo, shilin pieta ni bari. Quemia nago, light doa jama. Quemia ye go canama. A shame may mea gaba niago, drilla jari, eti qui mea ha, jale ma shi, ain't ye, a white windwabi, rotten gogo, wilo dini jari, eti now, quit to call ye canago tema, meme a shade kuma tradwabi, dingo te windwali bari, a shade tradwarane, qui ha, do ye be ma shi, qui mea go tibi, down at ta to hambio, a white gani, pie tradwabari. Eddie Quay Tradwabi, Majami Dingo Tema, Nuatakaha, Ti Tari Zua, Uzo Ne Shippebi Shonga, Dingo Tema, Tralla Libari. Eddie Noye Gomali, Aje Medical Gaba Labari, Quay Miane Adu, Nuaha De La Sua O Hibido, Ain Vishi, Wakam Yago, Don Way Nibari. Eddie Tiago Mini Yari, Duriaha, Pienya Jene Dasi Mehem Pienese, Upo Wima Dalibi. Lule, Wajong donga a tene piao, melo de neo. Drogo kindly de duro shinani.
Dago abaro, a shin theo, lo yami. Okay, pa. Query ma, a shin booker be now. Noa tail, win eno. Luli, a co noaga, a door torre noabe. Luli, the rogo, shwe be wimbura nime. Eddie now, Eddie, a y tegani, que o ne etu, noa to come maro, now te a y tego, wimbian libari. Eddie lune, que to come tema, a shame meha, noa tego, pian pian win doze, a shame me qua doare que maro. Down or hibi, trebi jarori. Eddie Lune, no legal at the wimble beating. A why not the wango we are? Eddie A. Y. Ha, Jagan Joye, the tay the jet the uye in Piabari. A why tay shout at car, Jan Queen Mia Tema, Dragon Lady, a shame me ha, A mogo de pee pee da doabari. Eddie Lo, a shame me da doatema, A why tema she, Queen Mia ne no mia ha, or hibio, which young donga pinny tema. A morga, a mute the meaty de uga. Lewo shed the namia. A pier is on with me. A ago sen la libari. Do ye go maro. A jay memia than lia shibari. Eddie now. Quemia noamia ne edu. Shale le a die. Jagay jodenya besigo. Traqua doabari. Upo winne do riali. Now gani tetsa magua lailo doabarori. Denya mini aha. Mau meni dolly. Upo winne. Do riaro ye mien gwe maro. A shin da mini jari. Quemia ha, then yang go shoutani. A shay me ma chotwabi. Down at it o hibido. Then yang mini ama, pietre dojari. Nuanga gauha, a shay me mia tani liabin shibari. Shoutone ludong yaha, nuamia go, yasue tajari. A shay me kakayabi. Duma go duma, bari lolo loma di bombabori. Jagan shama, the tima di enago. Nyena ma jang bong mani. Lue a jigo, lue tare, lujiga, gatwabi. He, nay, lewo lasari, chosa. Amyo the me jiga, choso so luji kine a die. Duma witari, lewo lasamya a, chobe me puse, drone, mele magama, upo we a taha, jela so a trouble labari. Ting yai sao? Ting yai, ting yai ma, magamu do say a puny dao. Di dai jini mala. A chow now can't aya di shido, a co chache, a lo luzi. Upo we ye saga so nani, lewo le samyago, chubeni ye ma, duma ye goma shi ye, gani ye a jay me mia piagwe dobi, joso so lu ye lete ma, me e liyao chow, a ni bangwen jenny, edi luji em yanago mienbi, the di tami bido, tailen doga. Badu jile, jama peo niali, gejawao! A ji, me am yenebago piege! Duria ha, du ye lawa ma, a lay yango tono libi, besemali or bion libari. Eddie a kama, a mule the mejiha, Duria anago biela libi, upo winnie, Duria go nyingama, jause go tanga. Saya jine, Duria? Majaudone, a ji, janoro shi ye. Gay, luli, me jio, shuareo, bian libo like, be ye, noire bian suebo, lure coke jala. How get ba? Duria ha, masai madrabi. A mute me zio covio, shrabe go tradwa libari. Eddie kama upo willi, then yai a dringo, delance lalari. Do need to, then yai te jaunini, noasre tari lumiani, jail bomba luji anago, the dan sonari, nana boa miali, doga labari. Noasre tari, shantone lumiaha, dodo laga noajo miago lulaibi, dodo ye sea di pihe duri, jail bomba mianani, luji anago doga ga. Say a di, Durori, below pibio, lo doarale. Below loya male, ho talasia, lo bela dabo. Say a di, Magaso wari, and nagalabi. Homa, tame ye shane gama ya, then ya sa mahola. Di gamari laga, nagayumasail. Dabi me, ho talasia, Duro, gunini, narumalu, nanato. Jao bong mane luji ha, do ye de be miago, do anato sebi, let the yo so be yo. Besama can libi, Mantan de Bogo, Shoga, Eddie let thee so are, Mabiango, Bongla Dani, Misha, Migo Mia Tabi, Eddie Lumiama, Piaguelo, Dabarori, Eddie Kama, Upo Weha, Do ye, Melan Magama, she, Tame a Wayango, Shisha Tabio, So Pony de Sabema, Kong Yan Ben and Nisha Ye de Wingo, Bentari, Then Yan Sang, Mepewa. Gay, Then Yan Sang, Belo Pietale Sura, Joko, Piobiaza. Di Aulansia, Jamao Chotabi, Di Denyanteka, Braroga Dario Tensobi,
ว่าเรื่องคนนี้อะวะชัวร์ก็ลูเรก็เต็นยังก็เปล่าล็อกก็ตายสาตาพี่เจ๋อเลยเทนี่จ้าละอะคุณเอาไปที่เอาหนังเสียน้าเรนี่มาก้าวรู้ลูเรย์เลวุลเลสารีบะชูลาบาร์เอเซจลงไปจะมาแทนตุ้งยี่ปีนยังก็ส่วนนี้รอบ้ามันไม่ใช่ไหนมาอะคุณเลยเซจลงไปเนี่ยเซจกูจังนะจะมาโรลุลายาละบะก้ามีเจ้าดีเต็นยังไอ้เจ้ามาเต็นโอ้เป้เอาหนังเสียมา เจ้าสิ่งเป็นไหมชัวร์ก็รู้เรื่องเจ้าข้าไม่เป็นวันนี้ตีเย่จ้าวิงโอ้กางกางหมอหมอชั้นสามาเสียชาบ้าเสียจะลงไปโฮเอาหนังเสียวลูกท้าลูกไม่เชื่อเบาแต่ชายอยู่เรียวเจ้าข้าเปลี่ยวมาเสียชาเจ้าโมเลนานี่ตัวชิเมเนียวไล่ตัวเมอุปโภคเองอะโทมยาตาเปลี่ยวไปและที่สองคนนับผู้มาเจมิโอเต็งยังมีเนียโก้เย่เบาแห่งผิวลายเชียร์เอาเลนเจมยาฮะเต็งยังเว้นจะคู่ลงโก้ สังวันตระหนักไว้เลยปีจะพี่พี่เปล่าเกิดตัวบารีเอจีน่าไม่เพี้ยวันนี้แต่ชาตัวปลาล็อกก็ตามยาเลยอุปโภคเองกางเอาโยตีเปล่าตุรุณีไทยเนี่ยเต็มเปี่ยมเอากูเนี่ยมีบ่มีสิ่งก็จงวิลูเปล่าเกิดตัวจารีเต็มไปจากเองเฉยมาตุรียาอุสานี่จากเองชาตามยาฮะมีเจ้ามีกันมีแต่ยังเอจวงกูวิ่งเอาลาบีอ่ะน้ำยาโก้สวยก็อุปโภคเรื่องเนี่ยจู่จากเองชาเทโก้ เปลี่ยนเว้นตัวบารอรี่เจ้าก็เลี้ยงยาเนี่ยจงจะเลี้ยงยาเย่จงตาฮะและเราจะมองมาตายาสวาเปลี่ยนเนี่ยเลี้ยงสีบารีจากเงินชัวตามยาก็พอโนจีจังโอ้ส่งโปรเรล่ะสาตามยาโกซีเตสามีจังโมโกจันลาจารีตัวก็อุปโภคเวกูมีเนี่ยค่ะและโอชีบีเสียจีโรจวะมันน่าสารลาบูราบะชัวดูชัวตามยาฮะเปลี่ยนเปลี่ยนสูสุนี่เจ้าเย่กูเปลี่ยนเลยมาตัวรู้อยู่นาเร่ ทำไมเหี้ยมยากูเจ้าแข็งเลยบารีเอ็ดดี้เขาอุปโภคเองกางหูข้างยังบีจากันดูจากันด้ารู้เขมยารู้เจ้ากูเลี้ยซาเรสุ่ยเจ้าเย่เปลี่ยนสกาวน่าแค่ไหนมั้งเปลี่ยนภาษาจีเจ้าเนี่ยตุรียาเนี่ยเอาเถอะที่สาตาจูโอ้กงอังมาซาไหนมาโอ้เจ้าจูเอจวักก็สาตาจูดีแล้วไม่รู้ว่าจะแก้รู้ไอ้เจ้าตุรีที่ว่าจะมาโมโหแต่เช้ามาชินีไหนเนี่ยมาโหล่ะเจ้าจูว่า ไม่สงสารเห็นเรื่องสานี่จริงทำไมโอ้สีดำมาสานี่ไม่สาผิวสานี่ยาเรื่องดูเรื่องชี้เอเอริโอเจ้าจูจะแก้เลี้ยซาเรื่องส่วนไม่ใช่เสียตาเรื่องซาลาโมเตนี่เรื่องดูเรื่องจุ๊บะเจ้าจูเอจวนทำไมเนี่ยเห็นจะมีเราส่วนเราเล่าบ้าบีขมยาโรยเสียตาเรื่องเจ้าพ่อวิ่งตาดูข้อนี้มาบ้านั่นเลยบ้าบีเสียจริงเสียจริงเปล่าเลยจ้ะจะมาโรไล่หน้าบ้าไหมตาจู ตาจูเจ้าจูดีมันน่ะเป้ใครยิ่งทรยาลีเม่เสียจีเจ้าจ้าที่เป็นสีเดียลีมาตัวลงไม่ใช่โอ้ที่ว่ากูเจ้าข้าไปเรื่อยๆจะเช้าอย่างกูเจ้าข้าไปบ่เจ้าสานี่ลาบีตัวกูเอ็บบี้ในนี้เอาไหมอุปโภคเองเอ็ดดี้ลูกพี่เจ้าบ่มาทำไมเนี่ยเห็นจะเชื่อกูตาชูบีเจ้าหน้ามีกูเปลี่ยนแต่ตัวใครมาเลยจ้าบีเม่ยังก็ตัวรู้เกจิทารีแต่จะมาจีมาโรอุปโภคเอง เจ้าสู้ใจไม่สู้อู้ชาก็จ้ากันเสียจีโร่เกลือจะมาเจ้าข้าไม่เอาจ้าเจ้าสู้สบายสิแต่จะมาจีฮะตัวเย่เล็กก็มีอาการชุนเลยอ่ะอู้พ่อวิมาจ้าเลยไปเก๋เจ้าดูที่ยารีเป็นเสียไม่รู้บ่าวเจ้ารู้จ้านะกูจะสาจีอ่ะท้าพี่บัวไปอู้พ่อวิ่งก็ทอมยาตาเปลี่ยวไปทำไมสาบูเจ้าเย่กูพี่บอกกูจะตัวเลยไปตุรียาก็แต่จะมาจีอ่ะ อ้ยอ่ะบ้าเปล่าหรอไม่ใช่เสียดายหรอกูเจ้าสาวกูนี่ตัวกูที่เล่ากูจะไปยานี่จู่ๆไปลูกเปล่าเจ้าหน้าวะเฮาล่ะตุรียาเสียจีอ่ะอ้ยจะบ้าไปเรื่องกูในเบียร์ตีเหตุเนี่ยน้ำมันเล่าจะว่ากูเสียจีอ่ะเปล่าไปบ่ตาจูตาจูตาจูบ้าอ้ยอ้ยเล่าเปล่าเนาะจะนอนรู้เลยมันน่าจะสาบีใครยิ่งเสียเอามาเอ๊ะเล่าให้จ้าสิ อ้ยเองอุตส่าห์เช่นไม่รู้ลักเหรอตุรียาเลยมีที่สกามาเพียงไม่เปลี่ยนเปลี่ยนบีโร่ก็ยังบีอดีตไม่เปลี่ยนไปเลยเอ็ดดี้เนาะแต่ช่วยมาจีเลยตุรียาก็โน้เสบีและเราจะมองมาเส้นลู่ตัวบารอรีเปรย์ตามยาชิอากูจะเสบีแค่เรื่องสารลิการอสายเสียมาจะเส้นเชิดตาทารีอุปโภคเนี่ยจากการชวนเตียนสุรีสารลิยาสั่งส่งอุจจะเสบีแค่รับเพียบารีแล้วที่เขามาเปรย์ตามยาอารมณ์จ้า
Pelu zalan kong le rui gu jen se bi dwa om le su ra gu. Sao miyo a bi na se mo dwa pe kong yin no sa lai pa ri. Na se a bi ke za re bri te diao si da ngu. Jen su tu be din si ba re shi. Bri te dwi a lo ne na tukau video li ma li. Yan le bi ro song dwi jam ma ri.